Hello, Laila. Hello, Laila. Hello, Laila. ไม่ยอมล่ะไม่ทุบแล้วล่ะแล้วมาเปลี่ยนมาเสียเอาไม่เอาได้มั้ยก็งอกใจดาดิได้มั้ยก็งอกใจดาเจื้อซื้อว่าวีเย็นนะมิงลาบากุยมิงลาบาเปียอารมณ์มิงลาบานะตาลิอ่ะปริกก็แล้วเปียปะดูล่ะตาลิเย็นแล้วซื้อเย็นตาลิบ่ล่ะเลยจี ตรงเนี่ยหลอกขึ้นมาแล้วกันนี่เตียนนี้90นี้นี่ใจแกะๆเอาล่ะมาขึ้นมาแล้วกันนี่เอาล่ะป่ะชวนเลยป่ะชวนเลยก็ป้านเลยป่าวป่ะแล้วป้านไม่ป่าวแล้วกูล่ะแล้วสุดเลยล่ะแล้วสุดตะปวนเนี่ยจี้ๆมามาวิชินเนี่ยกูเยอะสุดเนี่ยเฉยไป 90啊，东镇啊，哎呀，好了嘛，去嘛嘞，阿姨啊，老板，没收到自己，谁谁屋里包？75了，75了，好吧嘞，加了来，搬吧，完了阿姨，搬不搬？对呀嘞，加的，搬加了，搬不搬？对阿姨，加的，搬加了，搬不搬？对阿姨，对嘞，就是。 他来不拉嘞？他来不拉嘞？哦，这屋里来了，阿姐。那伢妮妮妹妹，他来不拉嘛？骗嘛嘞？阿姐不拉嘛？骗嘛嘞？阿姐。我过谁班去的？谁班阿姐？阿姐夫。对呀，没干不了了。 老被他弄的，被他洗了。哦，潮水呢？叫你啊，心里奶奶管的，等潮水被他的。啊。哪来个的？穿旮旯的路苗，大来的路苗，也不不来屋里呢。啊，所以就那绿色，这外头呢，旁边单位一些米的，不呢？啊，这些米嘛，哪来全部有洗的，要完了还不呢？啊，穿一穿一下一拉吧的呢，叫大来米那边呢。 叫他来点点，不过俺这刚刚老摘的，这边没得没要俺娘了，他来接手吧，他来 OK 边的了，来了，这是我们呢，叫他来要啊，接手，他来先端那边，接手吧，喂，来嘛盖住吧，别。 大力不留话嘞，来来嘞，来话嘞，不留话嘞，好了嘞，话嘞嘛，话嘞嘛，再买一样嘛啦，再买一样嘛，再买几五，俺得要，OK，接着，好，后头老话就那路不拉筋，生气的叫他，比如说啊，就那晓得那外滩，都得土的啵，不拉筋，俺拉筋，来弄拉筋不拉，那那话嘞啵呢，啊，拉筋，别接嘛啦。 啊，等下飞机啊，不啦？啊，接着。你妈的飞来着，你妈的。那边那哪里飞机？他来不来了？来没？他不来了。对呀，就那，俺你没啊，都改嘛不接着。不要。 俺在啊，俺你哪里啊？我哪嘛拼嘛嘞？啊不，我多几样了，你来敲西，得三十，你十来十敲，你来敲西，得三十，你十来十敲，十敲十敲，都在你，都在你过俺在啊，俺在俺在做了不啦嘞？得得，不能当，得得不能当咯。在路亚的，在在那边嘛，西嘛啦。 飞掉了，飞掉不啦嘞，下水了。哦，下水，下水飞他嘞。
ရရပြေးသေးတော့မမီဘူးကကြီးဟုတ်ကဲ့ဟုတ်ကဲ့ချက်ကအေးမဒူတစ်ဖက်ကလာတစ်ဖက်ကနည်းနည်းရိတ်သွားရကျေးဇူးတင်ပါတယ်ပြေးသေးအောင်မရရင်တော့တော်ပြီနော်ကျွန်တော်တက်လို့ရတယ်တချို့ကြောင့်မတက်ခိုင်းတော့ဘူးဗျာပြေးသေး80ရှိတယ်အဲကျွန်တော်ကတော့နောက်ထပ်ကောင်းကောင်းတက်လို့ရသေးတယ်ကောဒါပေမဲ့80ဆိုတော့55 80ဆိုတော့25အထိတက်ရမှာဆိုတော့မမီတော့5တိန်း10တိန်းတက်လို့ရတယ်ဗျာနော်ခိုင်ကြောက်ကကိုကိုဝယ်ကျင်တိုင်းလည်းမရပါဘူးနော်ဘဘူးရရင်လို့ရှင်နေဟုတ်ကဲ့ဘဘူးရုပ်လေးကန်ဆယ်ရှိရတော့ကန်ဆယ်ဆိုတာကကျွန်တော်ရဲ့ဘရာဒါပေါ့နော်ဒီမိတ်ဆွေကခရစ်ယာန်ဆိုတော့ဟုတ်ကဲ့ဗုဒ္ဓဘုံဖြစ်နေတော့သူကပြန်ရောက်မှာကျွန်တော်ပြန်ရောက်ပြီမယ်နော်ဈေးချိုချိုလေးနဲ့တော့တတိယမလားတတိယ2500လေးနှစ်ရုပ်ပါခုံကလေးရောက်ပြီမယ်ဒါလေးမလားလေဒီနေ့ပြောဒီနေ့60လောက်ပါ20ရောက်ရမလားဟောမနီးဝေးမှာတိမ်မကြီးဦးတုံးလေးလောက်ကြိုက်တာတုံးလေးလောက်ပဲမေးမလားအညာမေးတော့ကြိုက်တာငါကျင်တော့အနာမပါဘူးချက်ကလေးလာတယ်ကောဒါလေးနော်ခုံပွင့်လေးရောခုံပွင့်လေးလည်းလာတယ်ကောနော်ခုံပွင့်လေးရောတော့ပဲတော်တော်ကြီးတယ်ဗျအချက်လိုက်လေးနော်ကောတော့100ခွဲပဲကောနော်50ခွန်တတမ9 29တတမ5 15တတမ3ညနော်ခလေးက3နှိမ့်နဲ့စီအောင်ကိုမတိပဲမြင်ရတယ်နေနော်6တား6စီပိုက်ပန်းလေးတွေနေရတာမမြင်ရတာကိုလန့်ပန်းလေးတွေခလေး3နှိမ့်စီမယ်ညီမခလေးကပြောရလဲအဲ့လေဘလောက်လဲငါကြီးဘလောက်လဲဟလာနီနီကပြောငါကြီးမင်းနဲ့တဲ့ကျင်တယ်နော်မင်းနဲ့တဲ့ကျင်တယ်လို့နီနီပြောမင်းနဲ့တဲ့ကျင်နေရဲ့နီနီပြောမင်းကြီးနဲ့မှအကြည့်မယ်ဆိုတော့တစ်ဆယ်ရောက်ကြိုက်တယ်မင်းတနည်းပေါ့ပွာလေးတွေကိုသူကလန့်အောင်ပါလေအဆန်လေးထောက်တော့တဘာဝကြတယ်ကိုလှတယ်ကျွန်တော်တို့အယုဒ္ဓပေါ့ယောက်ျားလေးတွေကဒူးလည်းထူထူရှိရဲ့ဆွဲဒီလေးကောင်လေးခက်ပြီးမှရွှေလေးငွေလေးနဲ့အိတ်ဒီကေလေးနဲ့ကောင်ခက်ပြီးမှအပေါ်မှာအပွင့်ထည့်ရတဲ့မထည့်လဲဒီကဲပလိမ့်လိုက်လေးပေါ့နော်မော်ဒယ်ဆက်ဆံလေးကျွန်တော်တို့ဆွဲလို့ရပါတယ်နော်ချောက်လေးကလှတယ်ဟိုလက်ပါနော်အဲထိုးရင်တော့စိမ့်တယ်မထိုးရင်တော့မဲတယ်မြုပ်ဆန်လေးတွေတဘောကျတာ6တိန်းစီးမလား6သိန်းဘယ်ရလဲစီးပြီးဆွဲလေးကညာနော်မင်းနဲ့တည့်ကျင်တယ်နော်ဟုတ်တယ်ဒါလေး6တိန်းစီးအောင်ညကိုတတမ5 15တတမ3ညပါဒုတိယထူတယ်ဗျ7တတမတက်ရှိမယ်ဒါလေးက6တိန်းညီမ6တိန်းနော်ဒါလေးကမနေ့ကရခဲလိုက်ကလာပြတဲ့အပွဲကလေးဖြစ်ပါတယ်အလေးအရန်လာတယ်ကိုကိုချဲ့ရတဲ့လူတွေကိုပေါ့နော်မြို့သမီးနဲ့ပို့ကြိုက်တယ်အမျိုးသမီးလေးတွေအတွက်ပါဒါမှမဟုတ်လေပပုတွေကိုမှထိတ်ကထဲရမယ်တပွင့်နေပဲဖြစ်ဖြစ်အဲလက်စွပ်ဘက်ကွင်းလေးပါနော်အာဒီမှာဘက်ကွင်းလေးမပါအောင်6သိန်းရမယ်ဆိုဒီလိုဘက်ကွင်းလေးထဲမှာအမြုပ်ပုံစံလေးပေါ့ကျွန်တော်တို့နော်အရေးကအဝါကြီးအတဲ့ပဲ6သိန်းနဲ့ပဲချောက်ကလေးလာတယ်6သိန်းရှိတယ်ဒါလေးကဘယ်လောက်လားမမဒါလေးဘယ်လောက်လဲ80ကဲဘယ်လောက်လဲငါကြီးစီမဲစီပြောလို့ကမင်းရလေဒါလိုက်က20အောက်တော့ကြိုက်တယ်20အောက်20အောက်တော့ကြိုက်တယ်ဘနီးဦးခါကြီးဆန္ဒတိတ်ဒါအကိုရဲ့မြင်ပါခါကြီးအကိုမြင်ပဲပေးတာကိုရနေမှာနော်12တိန်းကြိုက်တယ်12တိန်းအနာစာရှင်းတယ်ဒါကျွန်တော်တတိယကံပုံစံလေးပါ5တတမ4ရှိမယ်တတိယကံပုံနော်ဒုတိယလေးလည်းရှိပါတယ်12တိန်းစီးမလားစီးကြည့်ပါဟုတ်ပြီ12တိန်းစီးအောင်ခဏကခဲလိုက်မှလာပြတယ်ကိုဒါလေးက15ပေးထားတယ်ဆိုပြီးတော့ပြောတာပါနော်ကျွန်တော်တော့12လောက်ပဲကြိုက်တာနော်ဒါလေးကအနာစာတော့မပါဘူးကိုကျွန်တော်ပြောလို့လို့ပေါ့ရေတွေးလေးကောင်းကောင်းလေးနဲ့တိတိဆော့ဆော့လေးဟ
ဟိုကိုအရင်တစ်ခေါက်ကကျွန်တော်တစ်ကလေးလေး15ဒိန်းနဲ့လာမလို့ရတဲ့ကြောင့်ကိုစားပြားဂျူနီယာရသွားတယ်အားကြောက်ကလေးကတော့တိတက်ဖို့ပြီးတော့လာတယ်ဒါလေးကတော့တွေးပြီးသားလေးပေါ့နော်ဟိုကလေးကတော့မတွေးရသေးဘူးပေါ့နော်ဒါလေးစနစ်စီးမယ်အဲ့လေးနဲ့ထည့်စီ12ဒိန်းအားကျေးဇူးပါရထားရရှိရတော့ကိုရထားရ7တိန်းရှိမယ်12တိန်းရှိမယ်3တိန်းရှိမယ်ပတိလေးတကုံးရယ်နပန်တစုံရယ်လက်စွပ်တကွင်းရယ်ရထားပါလေနော်ဒါလေးကဘလားလဲဘယ်လိုလဲမဖြုတ်ပြီးတော့မလုပ်ပြန်လာပြရတယ်ငါညာလေနေရင်ဒါကြီးကိုကဒီချောင်ကြီးကိုပဲအလုပ်တစ်ခုလိုမျိုးကြည့်နေရတယ်အေးဘလားစင်မ20ရောက်ဘလားစင်မလဲအဲ့လေဒီနေ့20ရောက်ဖြစ်သွားပြီမနေ့ကဒီနေ့နဲ့မတူတော့ဘူးဘလားမလားတော့ဘာလဲသုံးရအောင်မရဘူးအဲ့လေမရတာဘူးလေမနေ့က25ပေးပြီဒီနေ့20ကိုရမလဲတော့ပြီးသွားခမဲမတက်ပြေဘူးလားတက်ပြေတယ်တက်ပြေရလေအဲ20ကျောက်ဆိုမတက်ပြေဘူးဟို20ကျောက်ကို20အပေါ်မပေးဘူးဒီ25ကျောက်ကို25အပေါ်မပေးဘူးစင်မလား25အပေါ်မပေးဘူး25ပြန်စင်မလား25တထောင်တော့ပါလို့လားဟုတ်တော့25ပေါ်ရင်စီးမှာဆိုလေနော်25တထောင်တော့ပါလို့လားဘယ်လိုလုပ်ရှင်းလဲဘယ်လိုလုပ်မလဲဟုတ်ကဲ့မမီဘူးကြကြောက်ကလာတယ်ကိုကျေးဇူးဝင်ရတော့ဘေးရကြည့်လိုက်ပါနော်ဟမ်ဝင်ရကြောက်လာပါလေဘာလို့ပြေးလာတာကဘူးတို့อ่ะမိမ့်မယ်ဟာလေးอ่ะဟာလေးอ่ะဒါလေးကျေးဇူးပါမရောလားဟာလေးပလားလဲအော်ဖိုင်ချင်း30လောက်ဆိုပေးတယ်တိမ်မကြတယ်ငါတိမ်ရောက်အာမရောဘူးလားကာလာဆန်ချစ်သိမ့်ပေးရဲတယ်ဟုတ်ကဲ့ကျေးဇူးပါငါဒီနော်ဒါလော့တလော့လေးလားဘယ်လိုလဲကိုကလားဟောဘယ်လိုပြောလဲငါကြီး300ကျော်ပြည့်တယ်3ခုလားဘယ်လိုမှဖြစ်မှာလဲရာမီမီတို့ကနှစ်ဆယ်ရောက်ရမလားရတော့ဘယ်လိုမှဖြစ်မှာလဲငါကြီးက50အောက်ပဲကြိုက်တယ်ငါကြီးကြောက်တားလေးနည်းနည်းညော့ပါလို့50ယောက်ကြိုက်တယ်50ယောက်ဖွဲ့ပေးရမလားမလွယ်ဘူးလားပေးသေးရှိလား50ယောက်ပေးမယ်လေခါကြီးကနှစ်ဆယ်နှစ်ဆယ်ဒီကွာ20ယောက်ပေးမလို့ဒါပေမဲ့ကြောက်လေးကလှလို့20ပေးလိုက်တာစီးပါငါကြီးစီးပါပေးသေးလဲမရှိရင်စီးရမှာနော်ခဏပဲစီးပါအကြိုက်မစီးဘူးလားနော်20စီးမယ်ဒါလေးကျွန်တော်အဖွင့်နေမှာထားတဲ့အမားတွေအကိုတွေဝယ်ပေးမယ်နော်ကျွန်တော်900တန်းတုံးမလောက်နော်900တန်းတုံးမလောက်မှာထားလည်းရှိရဒါလေးမလားလေ300ပြောတယ်ဒီနေ့ပြောကို800ရှားပိုင်းကြိုက်တယ်ထောက်ရပိုင်းထောက်ရပိုင်းဘယ်လောက်မှဖြစ်မှာလဲပစွန်ရှေရလေးတွေပါလို့လေပစွန်ရှေရလေးတွေပါတယ်ခါညာကြောက်လာတယ်နော်ပယ်ကုန်မိုက်တယ်အဝါရည်လာချက်ကတော့နော်ညာဘက်မှာလာထွက်တယ်ထောက်ကောင်းကောင်းထောက်ကောင်းကောင်းထောက်မကဲ့ပြရအောင်ကဲ့ရှင်ခါညာရှင်းနေတဲ့တို့ကိုလည်းတို့လိုက်ပဲကဲ့လို့ရတယ်ပြင်ပြရအညီလို့ပါအခုထားအောင်ကောင်းကောင်းပေးမယ်ပေးသေးရှိလား950ပေးရဘော960ကျိုက်တယ်ဘာလို့မှဖြစ်ပါ့မလဲအညီလက်ထဲမှာပေးရပေါ့ပေါ့ဟုတ်လား960ကောင်းကောင်းဝယ်လို့ရတယ်အဝါကြီးအတက်ပဲဒါတော့မှအတွင်းထဲမှာကျွန်တော်ပစွန်ရှိရလိုမျိုးလေးတွေပါလို့မပါရင်တော့ထောင်းပေါ်တယ်ဒီကြောက်ကလေသူ့ရဲ့အာနေချက်ကပစွန်ရှိရလိုမျိုးလေးဟုတ်တယ်နော်ဟုတ်တယ်နော်မိစပိတ်လိုက်ပါကျွန်တော်ခန်းကအင်ပါတာနယ်ရန်တာဆိုတော့အတန်မထွက်ဘူးလေကျွန်တော်ဘေးခန်းကကျွန်တော်မိစနိုးတာဆိုတော့နားကြီးရဒါပေမဲ့တို့ကဒီချိန်ဆိုပိတ်ပါပဲအညီမင်းတို့လည်းဆူညံနေရပဲ
မင်းတော်တဲ့နေကိုမင်းအတန်းကြီးပဲလို့အဲကြောက်မတိုက်ဘူးလားကြောက်မပြောက်လားမပြောက်ဘူးလားဟုတ်တယ်ဆီမလားကျွန်တော်ကျောက်လေးလားကျောက်အရန်ကြိုက်တယ်နော်500 600 500 600ပေါ့ဗျာကိုပြပြီနော်ဆီပြီးသားပြီဒါလေးက6သိန်းဒီလမ်းကြိတ်ကိုမှအဆန်ကလေးနေနဲ့လှတယ်ကွာအရင်လှတယ်။ဒါလေးက12သိန်းအပွင့်ကလေးတစ်ပွင့်နဲ့တတိကံပုံစံလေးအပွင့်လေးနော်အဝါရည်လေး။ညီမဒါလေးတခြားကမှတိတ်မကောင်းတာလားညီမ။တိတ်မကောင်းရင်တိတ်ကောင်းတာဝယ်ရပါလား။ဒါလေးကကျွန်တော်က3သိန်း။ဘယ်လိုဒီတိတ်ပဲ။3သိန်း။ချက်အပြားကြီးပဲခုံလေးတစ်ပွင့်ပါတယ်နော်။ဒီကုံလှတယ်ကွာနော်။ဒီဒါလေးကသိန်း20တိတ်နေစေခြွန်ဆွဲဒီခြွန်အပွင့်ကြီးတွေအပေါ်မှာအရေးပွင့်တစ်ပွင့်ပါတယ်ဗောနော်3ပွင့်ပါနော်ကြောက်ကလေးဈေးဦးဖောက်ပေးမယ်နော်တခုခုတော့ဖောက်ပေးအောင်လို့ပါဟုတ်ပါဘူးမယ်900နေစပေးမယ်ကောင်းကောင်းပေးမယ်ပုံလင်းကကြီးဘေးကိုကြောင်းခန်းတာမဟုတ်စီးကန်းတာကကြီးဘေးဖြစ်စေဖြစ်ပါကကြီးဘေးဖြစ်စေဖြစ်ပါအခုပြီးရင်ကွာကြိုက်ရင်တက်ပါပဲစီးမလား900ကြိုက်ရင်တက်မယ်ကကြီးဟာစီးရပေးသေးရအကိုပေးတာမဟုတ်ဘူးလေအကိုပေးတာကျွန်တော်မြောက်ပေးပါပါမဟုတ်လားဒါအကိုလည်းကိုချင်းစားအကိုပေးတာဈေးဆိုရင်အကိုပြန်ပေးတယ်ကြံ့ရင်ပေါ့နော်ခင်ဗျာနော်အခုမင်းပေးသေးလဲရရောက်သွားမှာအဲ့ချော်လဲချော်သွားမှာဒါပေမဲ့စီးပြီးတော့လုပ်ကြည့်ကြလားစီးမလား900မနေပါဘူးခင်ဗျာမင်းကလည်း1500ပေးရဆိုမနေဘူးနော်စီးကြည့်အောင်စီးပြီးဆွဲပါခင်ဗျာနော်နော်စီးမယ်နော်ကလေးစီးမယ်ဗျာနော်မှားထားတဲ့အကိုကြီးလည်းရှိလို့သုံးပွင့်တော့မှားထားတာအမတစ်ယောက်ကနော်အမတစ်ယောက်ကတော့900တဲ့သုံးပွင့်ဒီလိုကြိုက်တယ်နော်ဒီလိုโอเค900ဟုတ်ပါ Okay ပါဒီထဲမှာ line ထဲမှာရှိရဲဆိုတော့ဒါအမတော်ကိုရည်စူးပြီးတော့အမတော်ကိုရည်ရွယ်ပြီးတော့ဝယ်ပေးတာဖြစ်တဲ့အတွက်ကြောင့်ရရင်တော့ကျွန်တော်ပေးပါမယ်နော်ဘာစင်ရအောင်လွှဲထားတာတော့ကျွန်တော်ကိုလေတိန်900တာ3ပွင့်လောက်ဝှက်ဖို့လေဗျဝှက်ဖို့ဟောတငယ်ချင်းတော့ရအောင်စင်ဝှက်ဖို့ပါလေနော် Okay ဒါလေးတိန်900စီးမယ် Okay ဒါလေးစရအောင်ဈေးဖောက်ပေးတာပါအလေးရ7သိန်းနဲ့ရထားရယ်ကွနော်7သိန်းနဲ့ရတာ7သိန်းနဲ့ရတယ်ကျွန်တော်အဝါရည်လေးခေါ်ပါတယ်ဗျအေးလေးတိုင်းပေးမယ်နော်7တရမ3ည6တရမ9 4တရမ6အပေးလေးရတော့ဒီမှာတော့ဆောင်းဆောင်းလေးပုံလေးကလှရပါတော့အကြောက်ပုံလေးပေါ်မှာဘူဒီပြီးမှပဒိန်လေးကလိုက်ပြီးမှဟိုဟာလေးရေတိုင်းလေးလို့နည်းနည်းလိုက်တွန်ထားတယ်နော်ကြောက်ကိုပေမကြအောင်လို့ရတဲ့လောက်အတွေးထားဖြစ်တဲ့အကြောင်းကျွန်တော်မိတ်ဆွေဝေယူအပေးမဲ့ကြိုက်တဲ့ကိုပေလေးရတော့ပုံစံလေးပုံစံအောက်ကနည်းနည်းလေးရေလိုက်လေးလို့ထားရတယ်ဒါပေမဲ့ခိစားမရှိဘူးရေတွေးမြင့်နေလှပါတယ်နော်ချောက်လေးလှပါတယ်နော်အဝါရေပါဗျဆယ်တင်းအောင်တဲ့ဒီရေတွေးရမှာပါဖုန်းထဲမှာမြင်ရတဲ့အရေကိုလို့လက်ထဲမှာရောက်စီရဒီဖုန်းထဲမှာပြတဲ့အရေကိုလို့လက်ထဲမှာလည်းအပြင်မှာလည်းဒီရေတွေးရှိဖို့ကျွန်တော်အမခံပြရတော့7သိန်းနဲ့ရထားတယ်ကြိုက်တဲ့ယူမယ်8600ကြိုက်တယ်ယူမယ်ကျွန်တော်7,500ပါဗျပထမဦးဆုံးလို့ပေးမယ်နော်ကြောက်ကလေးလှပါလေဗျအဝါရည်လေးပါကလတ်ချင်ရတော့နှစ်ကလတ်ပတ်စာလေပေါ့နှစ်ကလတ်ကြော်ကြော်နှစ်ကလတ်နီးနီးရှိပါပါနော်ကျွန်တော်တို့အထိုင်ပေါ်ရောက်တဲ့ကြောက်တွေကြော်ဒီမီလီမီတာတို့စင်တီမီတာတို့နဲ့တိုင်းပေးတာပါနော်7,500ပါဗျ7,500ကိုအောင်ဆိုးဝင်းကိုအောင်ဆိုးဝင်းရကိုအောင်ဆိုးဝင်းတက်ပါအောင်ဆုံးဝင်ရပါတယ်ဟုတ်ကဲ့တော့သူစားအောက်မိုက်ရေနှစ်ပါမိုက်ရေနောက်ကြရင်တော့မအောင်ဆုံးဝင်ရအောင်ဆုံးဝင်ရရင်တော့အောင်ဆုံးဝင်ရင် base မှာကျွန်တော်ဖုန်းနံပါတ်လာပေးပေးပါ0230ထားမလားအမဟာလာကျော်လေးလာရနော်အဆန်လေးထောက်သွားတယ်ဘယ်လောက်ခေါ်လဲ120ကျော်တရားအားမဲ့လားအမလည်းဆုံးပါလိမ့်မယ်ဟုတ်ကဲ့ဟာအဲ့ဒီဒီလိုလေးတာလာအားကြီးတော့မားကြီးကတည်းကဒီလိုပါကြာကြာပါကြာကြာမားလားဒီမှာဒါမားကြာကြာကိုတို့တောင်းနေပါနော်အခုလည်းကြည့်ပေးနေရတယ်ခါကြီးအားကြီးလည်းကြည့်ထားပေးနော်
အတူငါတေးပေးနေဒီကွာဒီကောင်တေးပေးနေဒီကွာအဲကြည့်မယ်ငါကိုကြည့်ပေးမယ်နော်ကြည့်ပေးမယ်အားကြီးပတိကြည့်နေတာကွာတော်ပဲကြည့်ပေးမယ်ဟာလေးကျေးဇူးပါဒီကောင်လေးကြည့်ပြီးပါဟာလေးတရားနဲ့ဆက်ဆိုရှာဝဲတော့မလို့ဟာအာကဲဒါလေးကိုတရားနဲ့ဆက်ဆိုတော့ကျွန်တော်တကယ်ရှာဝဲတော့မှာကျွန်တော်ဝတ်ဖို့ကျွန်တော်အတူကြီးများဖြစ်နေမလားကျန်တဲ့ခံစားပြတာဟာဒါလေးကိုတရားနဲ့ဆက်ဆိုတော့ပြပို့ဘူးလေတို့တရားနဲ့ဆက်ဆိုတော့ဈေးကအရန်ရှိုးနေတာကျော်တမတယောက်ကလိုအပ်တဲ့ပုံပြီးတော့ဈေးကအစမတန်ရှိုးနေဆိုရင်အတူလားလုံးချောက်လားပေါ့နော်အဲ့ဒီလိုတွေးရတာဟုတ်ကဲ့ငါအပြစ်မရှိပါဘူးငါကြီးတို့အပြစ်မပြောကျွန်တော်ကတရားနဲ့ဆက်ဆိုရင်ရှာယူမလို့လို့ဒါလေးမလားလေညီလေးမိုင်ချင်ရတော့1500ယူပါကွာမင်းတို့1500အဲနော်ဒီလေးညီလေးဆန်းရှင်ဒီလေးဆန်းရှင်ဘယ်လောက်စီးမလဲခန်းကြီးဘယ်လောက်ပိုင်းယာလေးပိုင်းဟောယာကြီးပိုင်းနော်အကွာယာလေးပိုင်းလိုပဲကြားနေလို့ခန်းကြီးကျောက်လေးအဆန်မပိုင်းတော့ခန်းကြီးပြောတယ်ယာကြီးပိုင်းကိုကြိုက်တယ်အမဲအမဲလေးတွေပါနေရောအမဲအမဲလေးတွေကြောင်းကြောက်ပါတယ်ကြည့်လားဟုတ်ကဲ့ကို900အောင်ကြိုက်တယ်900ကတ်လားဆိုတော့ငါကြီးနဲ့ကိုတော့တည်းတော့ရှိတာပေါ့နော်လှမ်းမဲ့ဆိုလဲလှမ်းမဲ့ဆိုလဲမိရွာတယ်မို့တယ်မို့ရောက်ပါလေလားလှမ်းမဲ့ဆိုလဲမိရွေတွေ့လားရှိတ်မဲ့ဆိုလဲမရအောင်ဖြစ်တာဒီလိုမျိုးမကတ်တကတ်ပေါ့နော်ပေးရမလားခါလေးတိန်900ဟာဒီဓာတ်ပုံရိုက်မလားအေးရောယူတော့ယူပြီးမေးလဲရတယ်ခါတိန်900စီးရနော်ပေရတော့မောက်ကြီးရဗျပေမမဆော့ဆော့နဲ့မိုက်တယ်တိန်900နော်အရေးသားရှယ်ပဲအဝါရည်ကိုလုံးဝအဝါရည်ဒီတော့ဒီမှာလာလေးပြပြီးသွားရနော်မနေ့ကလည်းတိန်းနေရတယ်ကျွန်တော်ဝတ်ဖို့ဆိုပြီးတော့မှန်းပြီးတော့ဝယ်ထားတယ်ဒါလေးလည်းအစိုးလေးဖြီးလိုက်လို့ရလားအစိုးလေးဖြီးလိုက်လို့ရပြီးမှပြပြလေးနော်ကျွန်တော်ဝတ်လို့ရတော့ဟာလိုက်လာကိုယ်ဆိုင်းရတော့ဝယ်လိုက်တော့မယ်နော်ကျွန်တော်ကြောက်စိမ့်တစ်ပွင့်ရှာနေတာတစ်ပွင့်ကောင်းပါဗျာကျွန်တော်ကတော့ပဲ့တေးမှရမှာကျွန်တော်လည်းကတေးတေးတယ်လေတွေ့တော့ပဲ့ကြီးလို့မရကျောင်းမှာလားပေးရမလား200နီးဖောင်ရုံငါဖောင်ရုံနီးနီးဘယ်တော့စီးမလဲဘယ်တော့ဆိုဖောင်မလဲနေရ900နီးမှဆိုတော့ငါကြည့်ဘလို900ဆိုတော့ဘလို့နီးမှနီးတာကိုဘလို့ပြောအောင်ကိုကနားမလဲတော့အာ400 400တော့400လောက်အဲ့ဒါ490လောက်ဖြစ်မဆိုလို့400လောက်ဆိုပေးပေးမယ်ကြာ400လောက်ကိုက200နဲ့400နဲ့ငါကြည့်ဟာဟုတ်ပါဆောက်ကားရှိပါ400 400ကျောင်းကားတော့အဆန်ပါလို့အဆန်မပိုင်ရာကြီးပိုင်းကြိုက်တယ်ခါကြီးမဲ့လေးတွေပါလို့မဲ့မပိုင်ရာကြီးပိုင်းကြိုက်တယ်ပြင်မာပုံလာတယ်ကိုပြင်မာလာတယ်ပြောကျေးဇူးတော်များမိုးရမသိဘူးကျေးဇူးပါအားကြောင်းပြန်มาပို့လာရဲ့ဆိုရရောင်းပြောပါဟဲ့ဟောလောရောင်းလောကောင်းရဲ့